ငါကအင်းလေးကန်ငါရေပြင်ကိုအမိုက်တွေလာမပစ်နဲ့ငါထဲမှာငါးလေးတွေနေရတာတနာစရာလေးပလတ်စတစ်တွေယူလာရင်အခုချက်ချင်းအိမ်ပြန်တည်သွားစမ်းငါကဥပိန်တန်တားကြီးလူတွေအများကြီးတက်လာပြီးငါ့ပေါ်မှာခုံမနေကြနဲ့ငါကတက်သားတန်တားဟောင်းကြီးပြာကျိုးကျသွားရင်ရေထဲရောက်မယ်ဖြက်ဖြက်လှမ်းလျှောက်စမ်းငါကပကံပရာနှစ်ပေါင်းထောင်ကြီးနေပြီငါပေါ်ကိုအတန်းတက်ပြီးထပ်ပုံမရိုက်ကြနဲ့အုတ်ခဲတွေပဲ့ရင်မင်းတို့လျှော်နိုင်လို့လားအောက်ကပဲငိမ့်ငိမ့်လေးရိုက်စမ်းငါကကြိုက်ထီးရိုးကြောက်ဆောင်6ကန်းပါးမှာမနှဲဟန်ချက်ထိန်းနေရတာကိုလာတွမ်းမနေကြနဲ့လေငါပြုတ်ကျသွားရင်မင်းတို့အပြတ်နော်တေချာငိမ့်ငိမ့်လေးဖူးစမ်းပါငါကမန္တလေးနန်းတော်ကြီးငါကမင်းတုံးမင်းကြီးတီခဲ့တာနော်နန်းတော်ထဲလာရင်အော်ဟစ်စူဘူးမနေနဲ့ရင်ရင်ကြေးကြေးနဲ့တေးသေးချာချာလေးလာစမ်းငါကငပလီကန်းကြီးငါတဲတောင်ပြင်ဖြူဖြူလေးပေါ်မှာစားကျွင်းစားကြံတွေလာမချန်ထားခဲ့နဲ့လှလှပပနေခြင်းလို့လာတာဆိုရင်တန်တန်ရှင်းရှင်းနေစမ်းပါအမိုက်ကောက်လိုက်အခုငါကပုတ်ပါတောင်ငါစီလာရင်အနီရောင်တွေဝက်မလာနဲ့အသားတွေတဲမလာနဲ့လေနက်တွေဒေါသထွက်ရင်မင်းတို့ပဲဒုက္ခရောက်မှာအခုချက်ချင်းအကြည်သွားလဲစမ်းမင်းအတွက်ဘဟုတုတရရှိတယ်ဆိုရင်အသေးလေးပေးပြီး okay ရေး follow လုပ်သွားအောင်ဒါမှငါလည်းနောက်ဗီဒီယိုတွေထပ်လုပ်ဖို့အားရှိမှာပေါ့မဟုတ်ရင်စိတ်ဆိုးပြီးဘာမှမလုပ်ပေးတော့ဘူး